2020အထွေထွေရွေကောက်ပွဲအတွက်ကိုယ်စားလှယ်လောင်းရွေးချယ်ရမှာ2015နဲ့အခြေအနေတူတော့မှာမဟုတ်ဖေတက်ကလာတာဆရာဝန်ဖြစ်တာအင်ဂျင်နီယာဖြစ်တာကုန်သည်ပွဲစားဖြစ်တာစတာရီနဲ့ဆိုင်မှာမဟုတ်ဘူးလို့ပြည်တော်စုကြန့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါရယ်နေပြည်တော်မှာရှိတဲ့ရတနာသိန်းကဟိုတယ်မှာဖေဖော်ဝါရီ21ရက်ကပြည်တော်စုကြန့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြည်ခိုင်ပြိုးပါတီအနေနဲ့2020အထွေထွေရွေးကောက်ပွဲမှာတက်မတော်အရာရှိဟောင်းတွေကနေလာရောက်ဝင်ပြိုင်မှုရှိသလားလို့သတင်းတောက်တူမေးမြန်းမှုကိုပြန်လည်ဖြေကြားရမှာဒေါက်တာနန္ဒာလှမြင့်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ခုန2015နဲ့2020အချိန်ကြီးတော့မတူတော့ပါဘူးခင်ဗျ။ဘာလို့ကျွန်တော်တို့ဒီအလုံးစုံအဖွဲ့တက်က2016မှာဒါစာပြီးတောင်းဝန်ယူတာဖြစ်တဲ့အတွက်အဲဖြစ်စဉ်တွေအချိန်ကြီးတွေကတော့2015နဲ့ဒီထားတွေကတော့မတူတော့ပါဘူး။အခုကျွန်တော်တို့ပါတီအုပ်ထာယူကတန်းလေးချမှတ်ထားတဲ့မူဝါဒကတော့ကျွန်တော်တို့မှာခုနပြောတဲ့ဟိုတက်ကလာခြင်းဆရာဝန်ဖြစ်ခြင်းအင်ဂျင်နီယာဖြစ်ခြင်းအဲနဲ့မဆိုင်ပါဘူးခင်ဗျ။ကုန်သည်ပွဲသားဖြစ်ခြင်းနဲ့မဆိုင်ဘူး။ကျွန်တော်တို့ကိုယ်စားလှယ်လောင်းရွေးချယ်တာကဘူကနေကျွန်တော်တို့ကချပိလိုက်တယ်ကိုယ်စားလှယ်လောင်းနေမှာပေါ့ခင်ဗျ။သက်ဆိုင်ရာဒေသပါတီနဲ့ဒေသခံပြည်သူလူထုကလိုလားတဲ့ကိုယ်စားလှယ်ဖြစ်ဖို့လိုပါတယ်။နောက်တစ်ခါကျတော့ကျွန်တော်တို့တာဝန်ပေးခဲ့ရင်လည်းခရုမြင်တဲ့အတိုင်းပဲလွတ်တော်ကိုယ်စားလှယ်ပြည်သူကိုယ်စားလှယ်ဟာအခုဒီပြည်ပြည်ကိစ္စတွေလာနောက်တစ်ခါအစိုးရလုပ်ငန်းစဉ်တွေကိုစောင့်ကြည့်ပြီးတော့မှဒါပြည်နိုင်ငံတော်နဲ့နိုင်ငံသားကျူးလွန်သူကိုပြန်ထောက်ပြရမယ်လုပ်ငန်းစဉ်တွေအကယ်၍ဒီထက်ပိုပြီးတော့တာဝန်ကြီးမယ်ဆိုလို့ရှိရင်အစိုးရဖွဲ့ဝင်တမနာတွေဝန်ကြီးတွေတိုင်းတာဝန်ယူရမယ့်ပုံစံတွေဖြစ်တဲ့အတွက်သူကအရေးရှိတော့ရှိဖို့လိုတယ်။အရေးကြီးမှရှိဆိုရင်တိုင်းပြည်အတွက်အများကြီးအန္တရာယ်ရှိတယ်။ဒါကျွန်တော်တို့မြင်နေကြတယ်။ဆိုတော့ကျွန်တော်တို့ပြည်သူကရွေးချယ်ပေးလိုက်တဲ့ကိုယ်စားလှယ်ဟာခုနဥပဒေပြည်ပြည်တာဝန်ကိုယ်စားလှယ်တာဝန်နောက်တစ်ခါတိုင်းပြည်တာဝန်တွေကိုဆောင်ရွက်နိုင်တဲ့ရည်ရွယ်လေးရှိဖို့လိုတာဖြစ်တဲ့အတွက်အဲကျွန်တော်တို့ရွေးချယ်မယ်ကိုယ်စားလှယ်ဒီတဒေသခံပြည်သူလူထုနဲ့ဒေသခံပါတီကသဘောကျလက်ခံလူဖြစ်ရမယ်ပြီးရင်အရေးတွေးရှိတဲ့ပုံပုံဖြစ်ရမယ်ကျွန်တော်တို့ကဒီလိုလေးဟိုဟာဖြစ်ထားပါတယ်အဲ့ဒီအပေါ်မှာကျွန်တော်တို့ကခုနလိုအမျိုးသမီးဖြစ်ခြင်းလူငယ်ဖြစ်ခြင်းအပေါ်ချုပ်ဖြစ်ခြင်းဆောင်ဝင်ဖြစ်ခြင်းနဲ့ကျွန်တော်မကန့်သတ်ပါဘူးဘဝနဲ့ပြုံးမှလည်းချပြတဲ့အားမျိုးကျွန်တော်တို့လုပ်ငန်းစဉ်မရှိပါဘူးခင်ဗျဒေသကပဲသူတို့ကြတဲ့ပုံပုံရွေးချယ်ွက်ကျွန်တော်ပြုဝတ်ပေးထားပါတယ်ပြည်တော်စုကြမ်းခိုင်နဲ့ဖွံ့ဖြိုးရေးပါတီအနေနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းရွေးချယ်မှုမှာဗဟိုကချမှတ်ပေးတဲ့ကိုယ်စားလှယ်လောင်းတွေမဟုတ်ဖဲသက်ဆိုင်ရာဒေသပါတီနဲ့ဒေသခံပြည်သူလူထုကလိုလားတဲ့ကိုယ်စားလှယ်ဖြစ်ဖို့သာလိုအပ်တယ်လို့ဒေါက်တာနန္ဒာလှမြင့်ကပြောပါရယ်ပြည်ခိုင်ဖြိုးပါတီအနေနဲ့2020ရွေးကောက်ပွဲအောင်နိုင်ရေးနဲ့ဥဆောင်မှုအခမ်းကဏ္ဍပုံမှုကျယ်ပြန့်စွာဆောင်ရွက်နိုင်မှုအတွက်ပြည်တော်စုဝန်ကြီးဟောင်း2ဦးကိုပါတီဒုဥက္ကဋ္ဌတွေအဖြစ်ထပ်မံခန့်အပ်ခဲ့ကဘဟုအလုံးအမှုဆောင်3ဦးကိုလည်းထပ်မံခန့်အပ်ထားတယ်လို့ဒေါက်တာနန္ဒာလှမြင့်ကပြောပါရယ်ပြည်ခိုင်ဖြိုးပါတီကရခိုင်သမရယုံဝင်ကြီးဟောင်းဦးလထုံးနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနဝင်ကြီးဟောင်းဦးခင်ရီတို့2ဦးကိုဒုတိယဥက္ကဋ္ဌတွေအဖြစ်ခန့်အပ်ခဲ့ပြီးယခုလွတ်တော်ကိုယ်စားလှယ်တွေဖြစ်တဲ့မင်းကင်းမဲဆန္ဒနယ်ကဦးမောင်မြင့်ကျောင်းကုန်းမဲဆန္ဒနယ်ကဦးသိန်းထုံးနဲ့မိုင်းပြင်းမဲဆန္ဒနယ်ကဦးဆိုင်ထွန်းစိန်တို့ကိုဘဟုအလုံးအမှုဆောင်တွေအဖြစ်ခန့်အပ်ခဲ့တာဖြစ်တယ်လို့သိရပါရယ်ဒီပြည်ခိုင်ဖြိုးပါတီဘိုလ်မောဘိုလ်မှုဆောင်အဖွဲ့မှာကကျွန်တော်တို့ယာတာအဖွဲ့ဝင်60ရှိပါတယ်။ဒါဘိုလ်မှုဆောင်အဖွဲ့ကိုဖွဲ့စည်းဖို့အဖွဲ့အခြေခံစီမံမှာကျွန်တော်တို့အတည်ပြုထားတာ။အခုကျွန်တော်တို့ရခိုင်ကဒီ2016ပါတီထရူညီလာခံမှာဥက္ကဋ္ဌရေးကတန်တီကိုဥက္ကဋ္ဌပြင်မြောက်ပြီးတော့ဒုဥက္ကဋ္ဌပြင်ဦးမြတ်ဟင်းနောက်ထရူမှုပြင်ဦးသက်နိုင်ဝင်နောက်အတွင်းမှု9ဦးကျွန်တော်တို့ဖွဲ့ခဲ့ပါတယ်။ဒီကနေ့ကျတော့ဖွဲ့စည်းပုံမှာကဒုက္ခတာ၃ခုပါပြီးရင်ထရီတူပြီးရင်ဒွဘက်ထရီတူမှုဆိုတဲ့နေရာလည်းရှိပါတယ်ဆိုတော့အခါကျတော့ကျွန်တော်တို့ရောက်60မှာဖွဲ့စည်းပုံ60မှာကျွန်တော်တို့ဥက္ကဋ္ဌ၁ခုဒုက္ခတာ၃ခုထရီတူမှု၁ခုဒွဘက်ထရီတူမှုနဲ့အတွင်းမှု9ခုနောက် EC 49ဒါသူဖွဲ့စည်းပုံမပြေပါဘူးเนาะဆိုတော့ကျွန်တော်တို့2016တုန်းကကျွန်တော်တို့အဲ့ဒီတုန်းကဖွဲ့စည်းပုံမပြေပါဘူးခင်ဗျအခုလည်းကျွန်တော်တို့မပြေပါဘူးအဲ့မှာကျွန်တော်တို့အခုဒီရွေးကောက်ပွဲကလာလဲနီးလာပြီနောက်ကကျွန်တော်တို့ဒီလုပ်ငန်းစဉ်တွေလည်းကြေကြေပြတ်ပြတ်လုပ်ရမှာဖြစ်တဲ့အတွက်အဲကျွန်တော်တို့ဒီဒုတိယဥက္ကဋ္ဌနှစ်ခုကိုကျွန်တော်တို့ဒါထပ်ပြီးတော့အင်အားဖြည့်တော့ဖြည့်တဲ့အခါကျတော့ဥက္ကဋ္ဌကိုဒုဥက္ကဋ္ဌနဲ့နောက်ကဥလာထုံဒုဥက္ကဋ္ဌ3ဖွဲ့စည်းပုံဖြည့်ပါလေပြည်ခိုင်ပြိုးပါတီအနေနဲ့ဗဟိုအလုံးအမှုဆောင်ဖွဲ့စည်းဖို့အတွက်အခြေခံစည်းမျဉ်းအရလူ60သတ်မှတ်ထားပြီးအခုလိုဒုတိယဥက္ကဋ္ဌ2ဦးနဲ့ဗဟိုအလုံးအမှုဆောင်3ဦးခန့်အပ်တာဖြစ်တယ်လို့ဒေါက်တာနန္ဒာလှမြင့်ကဆိုပါတယ်အခုနဒုက္ခရာယူလာတော်မူအဓိကကတော့ဒီတိုင်းရင်းသားတွေနဲ့ဟလာဆက်ဆံတဲ့ကိစ္စမျိုးတွေတိုင်းရင်းသားတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဆောင်ပေးနိုင်မှုကိစ္စတွေမှာအဓိကကျွန်တော်တို့ဒါဟိုတောင်းရတော့နေဖို့အဖြစ်တယ်ဒါလည်းဖြစ်ပါတယ်နောက်ချက်ကအဲတမရာကြီးအဲ့လို
ဒုဂရာကြီးဦးလာထွန်းကတမရယုံဝင်ကြီးတာဝန်ထမ်းဆောင်တဲ့အချိန်မှာကျွန်တော်တို့2005ကျွန်တော်တို့ရွေးကောက်ပွဲပြီးတော့ NLD အစိုးရကိုဒီကျွန်တော်တို့အစိုးရလွှဲပြောင်းလုပ်တဲ့အချိန်မှာဒီအစိုးရလွှဲပြောင်းရေးလုပ်ငန်းစဉ်ကိုအစအဆုံးဦးဆောင်ကြီးကျက်ပြီးတော့ဆောင်ရွက်ခဲ့တဲ့အတွေ့အကြုံကြီးတဲ့ပုံကဖြစ်တာဖြစ်တဲ့အတွက်အဲ့ဒါကျွန်တော်တို့ဒါဂျူဒင်းပြစင်လူဝဲချက်တွေကိုအားလုံးဂျူဒင်းပြစင်နိုင်ဖို့ဒါဒုက္ခထိုင်ရဲ့အားလုံးလည်းကျွန်တော်တို့ကကြိုက်ဆောင်နေတာဖြစ်ပါတယ်လို့ကျွန်တော်တင်ပြချေစွတ်တင်ပြလို့ပါတယ်နိုင်ငံတော်သမရဟောင်းဦးသိန်းစိန်ကတော့လက်ရှိမှာပါတီဝင်အနေနဲ့သာရှိနေပြီသမရဟောင်းတဦးအနေနဲ့ပြည်ခိုင်ပြိုးပါတီအောင်နိုင်ရေးအတွက်ဝိုင်းဝန်းစူးစမ်းဆောင်ရွက်သွားမယ့်အနေအထားသာရှိရလို့လဲဒေါက်တာနန္ဒာလှမြင့်ကဆိုပါတယ်